င်းအဲ့ဒီထီလက်မှတ်အတွက်နဲ့ငါစီကိုမရောက်ရောက်အောင်ပြန်လာခဲ့တာဆိုရင်တော့မင်းငါ့ကိုချိန်တယ်လို့သာလုပ်တော့ကွာတီးပေါက်တယ်ဟာတီးတော့ရတာလူလေတွေလူလိန်တွေကောင်းစားနေတဲ့တိခင်းကြီးတဲ့မှာငါတို့တွေကလူကျိုးလူကောင်းတွေအဖြစ်နဲ့ဘာလို့ကန့်လန့်လိုက်ခံနေဥမာလဲအကူကဘယ်ရလာလဲရှင့်ဟိုကမိတ်ဆွေတယောက်စီကိုလာတာလေဟိုသူနဲ့အလုပ်ကိစ္စလေးလည်းလုပ်ရင်အလေအပတ်သဘောမျိုးဖြစ်ဆိုပြီးတော့ထွက်လာတာဟုတ်ဒါလေခင်တို့ရွာရွာလူကြီးအုတ်ချုပ်ရေးမှုအရင်တုန်းကတော့တကြီးပေါ့အကူရဲ့ဦးလေးဒါခင်တို့ရွာကိုလာလေတဲ့ဧည့်တဲ့ခင်ဘွားမှာလေလူတယောက်ကိုတခါမှအခုလိုမျိုးမမျှော်ဘူးတိလား